တကယ်ကြားလုံးမလားပါကျွန်တော်ဒီနေ့မှာဆိုရင်ရိုးရိုးရှင်းရှင်းလေးနဲ့စားလို့ကောင်းတဲ့အမဲသားပြုတ်ကျော်ကျော်မှာဖြစ်ပါတယ်။အမဲသားတွေကိုမိမိစိတ်ကြအရွယ်လေးတွေတုံးထားလို့ရပါတယ်။ထုံးစံတိုင်းအနှဲငယ်လေးထပ်ပြီးတော့ကြုံသွားမှာဆိုတော့လိုချင်တဲ့ size နဲ့အနှဲငယ်ကြီးကြီးလေးတုံးပေးပါ။ရတာစားနဲ့ပါမယ်ဆွနှင်းမုတ်အချိုမုတ်စားနဲ့မဆလာထည့်ပါရယ်အချိုမုတ်မစားရင်တော့မထည့်လို့ရပါတယ်ပြီးသွားရင်ဂျင်းကိုချစ်ထားပြီးတော့အရေညှစ်ထည့်ပေးပါမယ်အားလုံးကိုတမောင်းနေပြီးသွားရင်အခန်းပူချိန်မှာတနိုင်လောက်ထားထားပေးပါမဲသားတွေကိုပြုတ်ပြီးတော့နောက်ဆုံးမှစီနဲ့ပြန်ကြောတဲ့အခါမှာဆိုရင်မှုေးစီဖို့အတွက်ကြက်တုံဖြူကိုကျွန်တော်ကဓာပြပဲရိုက်ပေးထားပါတယ်မဲသားတွေကိုဒေဟုတ်ထည့်ပြီးတော့ရေထည့်မယ်ရေကအများကြီးထည့်စရာမလိုပါဘူးအမဲသားမြုပ်ယုံဆိုရင်ရပြီဖြစ်ပါတယ်ပြီးတော့ရင်မိနစ်20ဒါမှမဟုတ်ရင်30တော့အသားတွေကြက်တဲ့အထိပြုတ်ပေးမယ်ကြားထဲမှာတော့မကြာခဏလေးမှွေပေးပါအသားတွေကအောက်မှာကတ်သွားနိုင်ပါတယ်ပြီးတော့ရေခဲတန်းထိတော့ကျွန်တော်ကတော့ပြုတ်ပေးလိုက်ပါတယ်အသားတွေနူးပြီးတော့ easy ဖို့အတွက် pressure cooker နဲ့ပေါင်းလိုက်တဲ့ရပါတယ်ကျွန်တော်ကဒေဦးနောက်တစ်ခုထဲမှာထည့်ပြီးတော့မကြော်တော့ဘဲနဲ့တခါတည်းဒီပြုတ်ထားတဲ့ဦးထဲမှာပဲစီထည့်ပြီးတော့ကြော်လိုက်ပါတယ်ကျွန်တော်ကစီကိုအများကြီးမထည့်တော့ဘဲနဲ့အသားတွေမမြုပ်တမြုပ်အနေထားလောက်မှာပဲထည့်ပြီးကြော်လိုက်ပါတယ်မီးအလယ်လက်နဲ့ခက်ကြကြလေးကြော်ပေးပါဒါမှအမဲသားတွေကအယောင်ပြန်လာပြီးတော့ပို့ပြီးတော့မှွေးမှလည်းဖြစ်ပါတယ်အခုလိုမျိုးအယောင်နေထားရပြီဆိုရင်ကြက်တုံဖြူတွေထည့်ပြီးတော့နောက်တစ်ခေါက်ကြက်တုံဖြူတွေမှွေးလာတဲ့အထိကြော်ပေးပါမယ်စီတက်ရွက်ရှိတယ်ဆိုရင်တော့စီတက်ရွက်ထည့်ပြီးတော့လည်းကြော်လို့ရပါတယ်အသားတွေကိုခက်တွဲတွဲလေးကြော်ပြီးတော့စီများများနဲ့ကျွန်တော်တို့မြုပ်နေအောင်ထားရင်တော့အခန်းပူချိန်မှာတော့အထားကန်ပါတယ်ဒါမှမဟုတ်ရင်မိမိစတိုတလောက်ပဲစားပြီးတော့ပိုတဲ့ဟာတွေကိုကျွန်တော်တို့ဘူးလေးနဲ့ထည့်ပြီးတော့ရေခဲတဲ့ခဲထဲမှာထည့်တိုင်းနဲ့အချိန်ကြာကြီးထားခံပါတယ်အခုလိုမျိုးအကြော်တွေကိုပြန်နှွှေးတဲ့အခါမှာကျွန်တော်ကတော့ပြန်ပြီးတော့နောက်တစ်ချိန်မကြော်တော့ဘဲနဲ့ရေနှွေးမှွေးနဲ့ပဲပြန်ပောင်းပါတယ်အဲ့ဒါဆိုရင်တော့ဒီအသားတွေကအရန်တူးသွားတာကျွတ်သွားတာမျိုးမဖြစ်တော့ဘဲနဲ့မူလကြော်ကြော်ပြီးချင်းအရာသာနဲ့တိတ်မကွာတဲ့အရာသာကိုရမှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြတဲ့ငယ်ကြားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ဗီဒီယိုလေးကိုနှစ်သိမ့်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာငယ်ကြားလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye